ဒါလေးကတော့ကျွန်တော်တို့တန်လိုက်တုံးလေးတွေပါတန်လိုက်တုံးနီယူတန်လိုက်တုံးလေးတွေဖြစ်ပါတယ်ဆွဲရရန်ကောင်းပါတယ်အဲ့ဒီကိုတစ်ဖက်မှာ3ပြားတစ်ဖက်မှာ2ပြားခွဲထားပါမယ်အဲ့ဒါခွဲပြီးပြီဆိုရင်တော့4000တန်လိုက်ပြားလေးတွေကို3မှာဖြစ်ပါတယ်4000တန်လိုက်ပြားလေးတွေကိုတောင်မြောက်အစင်းတိုင်း6ပြားတွဲမှာဖြစ်ပါတယ်တွဲပြီးပြီတစ်ဖက်က3ပြားတစ်ဖက်က2ပြားထပ်ပြီးတော့မှတွဲမှာဖြစ်ပါတယ်ကျွန်တော်တို့3ပြားရှိတဲ့ဘက်ကိုမြောက်ဘက်မှာထားမှာဖြစ်ပါတယ်အဲ့ပြီးသားပြီဆိုတော့ကျွန်တော်တို့ဝါယာကျူး15ဘက်ပတ်ထားတဲ့ဝါယာကျူးနဲ့ကျွန်တော်တို့ LED မီဒီ join ထားတယ်နဲ့စမ်းကြည့်ပါမယ်မီလင်းပါတယ်ခင်ဗျကျွန်တော်တို့တန်လိုက်စကွင်းနဲ့ဒီ coin တို့ရဲ့ပတ်သက်မှုကြောင့်မလို့မီလင်းလာတယ်လို့ယူဆပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီတန်လိုက်ကလေးကိုဖယ်ကြည့်ပါမယ်ကျွန်တော်မီလင်းနေတဲ့အချိန်မှာတန်လိုက်ကလေးကိုကျွန်တော်ဆွဲထုတ်ကြည့်ပါမယ်ဗျတန်လိုက်ဆွဲထုတ်လဲမီကလင်းနေသေးပါပဲခင်ဗျတန်လိုက်ကဒီမှာပါမီဒီကဒီမှာပါဗျဘာဖြစ်လို့လဲဆိုတော့ဒီပုံပြရဲ့အောက်မှာဝါယာလဲ power transfer coin ရှိနေလို့ဖြစ်ပါတယ်ချက်တော့ကြည့်လိုက်ပါဦးဗျမင်္ဂလာပါ Drive channel နေပြန်နေကြိုလိုက်ပါတယ်ကျွန်တော်တော့အောင်ကုန်ပြပါဒီတစ်ခါဒီဗီဒီယိုလေးမှာတော့ကျွန်တော် wireless power transfer လို့ခေါ်တဲ့ကျိုးမဲ့လျှက်စစ်ပို့လွတ်တဲ့နည်းလေးကိုကျွန်တော်ဒီဗီဒီယိုလေးမှာတင်ဆက်ပေးမှာဖြစ်ပါတယ်ဗျဒီဗီဒီယိုလေးကိုကြည့်ပြီးသွားပြီဆိုရင်တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ free energy တွေမှာဘယ်လိုတွေသူတို့ဂျင်းကြတယ်လဲဆိုတာကိုသဘောပေါက်တော့မှာဖြစ်တယ်လို့နောက်ထပ်ကိုယ့်အတွက် idea အသစ်ဆန်းလေးတွေလည်းရလာမှာဖြစ်ပါတယ်ဒီကျွန်တော်တို့ wireless transfer လို့ခေါ်တဲ့ဒီကျိုးမဲ့လျှက်စစ်ပို့လွတ်တဲ့နည်းလေးอ่ะဆိုရင်အရန်လွယ်ကူတာမို့လို့ကျွန်တော်တို့အခုပဲအတူတူလုပ်ကြည့်လိုက်အောင်ဗျလိုရတဲ့ပစ္စည်းတွေကတော့ကျွန်တော်တို့ 5 volt relay ပါဒါလေးကိုတော့ကျွန်တော်လျှက်စစ်အပို့ပစ္စည်းဆိုင်တွေမှာဝယ်လို့ရပါတယ်ဒါလေးတစ်ခုကိုကျွန်တော်တို့1000ပေးရပါတယ်ဒါကတော့ 3.7 milli motor ပါဒါလေးကလည်းကျွန်တော်တို့1500ပဲပေးရပါတယ်ဒါကတော့ကျွန်တော်တို့ copper wire ပါဒီ copper wire ဆိုရင်ကျွန်တော်တို့ insulator ပါပါတယ်ကျွန်တော် insulated copper wire ဖြစ်ပါတယ်ဗျဒီ copper မှာဆိုရင်ကျွန်တော်တို့ cover coating တခါတည်းခံထားပါတယ်လျှက်မကူးပါဘူးပြီးတော့ဒီ copper wire မရခဲ့ဘူးမရှိဘူးဆိုရင်လည်းကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ wire ကျိုးကိုအသုံးပြုလို့ရပါတယ်ဗျဒါလေးကတော့ကျွန်တော်တို့ wire ပတ်ဖို့ခွက်ကလေးပါကျွန်တော်တို့ဒီမှာ copper wire ကိုစပြီးတော့မှ coin ပတ်ပါမယ်ဗျဒါကတော့အရင်ဆုံးကျွန်တော်တို့ primary coin စပတ်မှာဖြစ်ပါတယ်ကျွန်တော်ပတ်ပေါင်း30ပတ်မှာပဲ4 5 6 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 ပတ်တာဖြစ်ပါတယ်အားလေးကိုကျွန်တော်တို့ဒါလေးချွတ်ယူပါမယ်ဒါပြီဆိုရင်ကျွန်တော်တို့ဒီပြန်ပြီးမသွားအောင် coin ပြန်ပြီးမသွားအောင်ကျွန်တော်တို့ဆိုတာခြံထားတဲ့အစာလေးနဲ့ပြန်ပြီးတော့မှပတ်ပါမယ်ရှည်လူချင်းတဲ့လူကတော့နည်းနည်းပတ်ပြီးတော့မှအခက်တူလူချင်းနေဆိုတော့များများပတ်လို့ရပါတယ်ဒါလောက်ဆိုရင်ရပါပြီပြီးတော့ကျွန်တော်တို့ wire ရဲ့အဖျားမှာကျွန်တော် cover coating လုပ်ထားတာလေးကိုကျွန်တော်ဓာတ်နဲ့ချစ်ထုတ်ပြပါမယ်ဓာတ်နဲ့မချစ်ပဲနဲ့ကျွန်တော်တို့မီးချင်းနဲ့မီးရှုပ်ပြလဲရပါတယ်ဗျကျွန်တော်တို့ဒီမှာဓာတ်နဲ့ပဲချစ်ထုတ်လိုက်ပါတယ်နှစ်ဖက်စလုံးကိုချစ်ထုတ်မှဖြစ်ပါတယ်ဗျဒါလို့ဆိုရပါပြီဒါလေးကစောစောပြထားတဲ့5 volt relay လေးပါဒီ relay မှာကျွန်တော်တို့ coin တက်မှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ငုတ်9ငုတ်ရှိပါတယ်ခလျာငုတ်ကလေးမှာအပေါင်းတက်ပြီးတော့မှဟိုဘက်ဆုံးငုတ်ကလေးမှာအနှုတ်တက်မှာဖြစ်ပါတယ်ဒီဘက်2ငုတ်ကတော့ကျွန်တော်တို့ coin ကအစ2စကိုကျွန်တော် join မှာဖြစ်ပါတယ်ရေဆုံးကျွန်တော်ထုံးစံတိုင်းခဲကျွေးပါမယ်ဗျကျွန်တော်9ငုတ်ရှိတဲ့မှာ4ငုတ်3မှာဖြစ်တဲ့အတွက်4ငုတ်စလုံးကိုကျွန်တော်တို့ခဲကျွေးပါမယ်
ခက်ကြည့်ပြီးသားပြီဆိုတော့ကျွန်တော်တို့ coin ကိုအရင်တက်ပါမယ်ဗျဒီကပောက်ဝါယာ coin လေးကိုအရင်တက်ပါမယ်ဒါဆိုရင်တစ်စားတက်ပါပြီနောက်တစ်စားထပ်တက်ပါမယ်ဒါဆိုရင် coin နဲ့ relay နဲ့တွဲပြီးပါပြီပြီးတော့ကျွန်တော်တို့ခလဲငုံကလေးမှာအနီကျိုး plus ကျိုးတက်ပါမယ်ကျွန်တော်တို့ဘေးဆုံးငုံကလေးမှာတော့အနက်ကျိုး minus တက်ပါမယ်ဒါဆိုရင်ရပါပြီဗျဒီတော့ကျွန်တော် primary coin ပြီးသွားပြီဆိုတဲ့အတွက်ကျွန်တော်ဒီလျှက်စစ်ကိုဖမ်းယူဖို့အတွက် secondary coin လုပ်ပါမယ်ဒီ secondary coin လည်းထုံးစံတိုင်းပဲကျွန်တော်တို့အပတ်ပေါင်း30ပတ်မှာဖြစ်ပါတယ်ဒီလို primary မှာရောဒီ secondary မှာရောဒီလို30ပတ်လို့ပို့သွားခဲ့ရင်လည်းပြဿနာမရှိပါဘူးဒါပေမဲ့လို့ကျွန်တော်တို့ဒီဘက်ကလျှက်စစ်ထုတ်လွှတ်တဲ့ coin နဲ့ဖမ်းယူတဲ့ coin ကချိုးစားညီးနေဖို့လိုပါတယ်ထုတ်လွှတ်တဲ့ coin ကကြီးပြီးတော့မှဒီဘက်ကဖမ်းယူတဲ့ coin ကလည်းသေးတယ်ဆိုလည်းပြဿနာမရှိပေမဲ့လို့ထုတ်လွှတ်တဲ့ coin ကသေးပြီးတော့မှဒီဖမ်းယူတဲ့ coin ကကြီးနေမယ်ဆိုရင်တော့အဆင်မပြေနိုင်ပါဘူးကျိုးနှစကိုလိမ့်ပါမယ်ဒီမှာတော့ကျိုးနှစကိုဘယ်လိုလိမ့်ရပါတယ်ဗျဒီလောက်ဆိုရပါပြီပြီးတော့ဝါယာမှာပါတဲ့ကုတ်တင်းတွေကိုလည်းကျွန်တော်တို့ဓာတ်နဲ့ချစ်ထုတ်ပါအောင်မယ်ရပါပြီဒါလေးကတော့အန်လေးဒီမီဒီလေးပါကျွန်တော်အန်လေးဒီမီဒီကိုကျွန်တော်တို့ကခဲကျွေးပါမယ်လာဆိုရပါပြီဒီအန်လေးဒီမီဒီလေးကိုစောနာက secondary coin မှာကျွန်တော်တွဲမှာဖြစ်ပါတယ်ခြေထောက်တစ်ဖက်စီတွဲမှာဖြစ်ပါတယ်ဗျအပေါင်းတို့ကြိုက်တယ်လို့လွတ်လို့ရပါတယ်ကြိုက်တဲ့ဘက်ကအပေါင်းထားကြိုက်တဲ့ဘက်ကနှုတ်တက်လို့ရပါတယ်ဗျပြပါပြီဒါဆိုရင်တော့ဒါကကျွန်တော်တို့ secondary coin လို့ခေါ်လျှက်စစ်ဖမ်းယူမဲ့ coin လေးဖြစ်ပါတယ်ကျွန်တော်စပြီးလုပ်ကြည့်ပါမယ်ကျွန်တော်ဘုံအသွင်းတဲ့ခေါင်းနဲ့ကျွန်တော်5ဖို့လွတ်မှာဖြစ်ပါတယ်ကျွန်တော်ကအနက်ကျူးမှာအဲဒါ minus တက်ပြီးတော့မှအနီကျူးမှာ plus တက်ပါမယ်ဒီတော့ coin ကိုကျွန်တော်ဖမ်းကြည့်ပါမယ်မီလင်းမှာလည်းရအဲဆိုရင်ကျူးမဲ့ကျွန်တော်လျှက်စစ်ထုတ်လို့တဲ့နီလေးဖြစ်ပါတယ်အခြေခံအကြဆုံးကျူးမဲ့လျှက်စစ်ထုတ်လို့တဲ့နီလေးပါကျွန်တော်ပထမနီလေးမှာတော့ကျွန်တော် relay ရယ် fiber relay ရယ်ကျွန်တော် coin နဲ့ coin ရယ်ပြီးတော့ကျွန်တော်တို့ဒီမှာမီဒီလေးရယ်ပဲလိုပါတယ်ပြီးတော့ဒုတိယနီကတော့ကျွန်တော် motor နဲ့လုပ်တဲ့နီလေးပဲဖြစ်ပါတယ်ဒီမှာကျွန်တော်ကကပောက်ဝါယာစားကျွန်တော်ရိုးရိုးဝါယာကိုကျွန်တော်သုံးထားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်15ဘက်ပတ်ထားတဲ့ဝါယာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့မော်တာနဲ့တွဲပါမယ်မော်တာနဲ့တွဲနေရာမှာလည်းဘယ်ဘက်အစနဲ့ပဲတွဲဘယ်ဘက်ကိုပဲတွဲလို့ရပါတယ်ဒါဆိုရင်ကျွန်တော်တစားကိုမော်တာနဲ့တွဲလိုက်ပါပြီအဲကျန်တဲ့တစားကိုတော့ကျွန်တော်တို့ကဒီမှာလျှက်စစ်လွတ်မှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့အနီနဲ့ကြိုက်တဲ့ဘက်ကိုတွဲလို့ရပါတယ်ကျွန်တော်တို့ဒီမှာအနက်နဲ့တွဲလိုက်ပါတယ်အနီနဲ့တွဲလဲပြဿနာမရှိပါဘူးဗျတွဲလိုက်ပါပြီမော်တာလဲလဲပါတယ်မော်တာလဲတို့ဒီမှာဒါကတော့ဖမ်းယူဖို့အတွက် secondary coin ဖြစ်ပါတယ်ဆိုတော့နာကကျင်းတဲ့ဝါယာနဲ့
ကျင်းနဲ့ဝါနဲ့လုပ်တဲ့ပုံစံတိုင်းပါပဲဒါ15ဘတ်ဖြစ်ပါတယ်ဒီလိုဘတ်30ဘတ်40ဘတ်လည်းရပါတယ်ဗျဆိုတော့ကျွန်တော်တို့မီးလင်းပါတယ်ဒါကတော့ wireless power transfer ဖြစ်ပါတယ်Love the chase and the hunt and I set the pace when I'm running I always take what I want and I always give it 100 don't need a bank no I'm fun ဒီဗီဒီယိုလေးကိုကြည့်ပြီးတော့မှမိတ်ဆွေတို့အနေနဲ့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့ကျင်းနဲ့နှစ်သက်ခဲ့တယ်ဆိုတော့ like လေးပေးခဲ့ပါဦးမြတ်တကယ်လို့မနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြအောင်မြတ်